တောင်မွေမြို့နယ်မလှကုန်းလမ်းမှာရှိတဲ့ရက်ွက်အုပ်ချုပ်ရေးမှုရောမှာဩဂတ်စ်လ10ရက်ညနေပိုင်းကပြစ်ခတ်မှုဖြစ်ပွားခဲ့ပြီးရှာအင်မှုတည်ဆုံခဲ့တယ်လို့သိရပါဗျ။ဩဂတ်စ်လ10ရက်ညနေ3နာရီခွဲခန့်တွင်တောင်မွေမြို့နယ်ကြောက်မြောင်အရှိရက်ွက်မလှကုန်းလမ်းရှိရက်ွက်အုပ်ချုပ်ရေးမှုရောမှာပြစ်ခတ်မှုဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းသိရပါဗျ။ရုံးကတိုက်အောင်ဆုံးတပ်မှရှိတာအဲဒီကိုလာပြစ်သွားတာရှာအင်မှုကသိပြီးနောက်တစ်ယောက်ကထံရရလို့စေယုံပို့ထားရတယ်ဟုအဆိုပါနေရာအနီးနေသူတို့ကပြောကြားပါဗျ။တည်ဆုံခဲ့တဲ့ရာအိမ်မှုမှာအသက်60ဝန်းကျင်ရှိပြီးဖြစ်ကြောင်းသိရပါတယ်။ရာအိမ်မှုကအသက်60ဝန်းကျင်လောက်ရှိပြီးတရားသလောက်ကအေဂျင်တိုင်မဲ့ပြောပြီးလာပြစ်သွားတာဟုအဆိုပါနေရာအနီးနေသူတို့ကပြောကြားပါတယ်။ပြစ်ခတ်မှုဖြစ်ပွားပြီးနောက်လုံခြုံရေးတပ်ဖွဲ့ဝင်များလာရောက်ခဲ့ကြောင်းသိရပါတယ်။ပြီးခဲ့တဲ့ဇူလိုင်3ရက်ကတောင်မွေညွန့်နယ်ချက်ကွက်တိရက်ကွက်အုပ်ချုပ်ရေးမှုရုံးတွင်ပုံပေါက်ခွဲမှုဖြစ်ပွားခဲ့ပြီးအမျိုးသားတအူးတည်ဆုံခဲ့ကြောင်းသိရပါတယ်။